ยังฮันตันนี่มาบลาซิจูดูยอกาผิดดิเลยบ่สุบาร่อจนเราเนี่ยปังวินญ์อินดิจินနိုင်ငံบ่ยูเรียနိုင်ငံบ่ยูเรียနိုင်ငံมาแล้วจนเราไปทีราวาระโพธาตานาอูตรุอ่ากุกวยราผิดจ๋าเลยเออตรุมาลีลามูยะตรุอ่ะฉันทบุรีဆိုတဲ့ฉันทบุรีဆိုတဲ့ဒေသတစ်ခုมาตรุလုတ်ထားတဲ့စံတတ်ချက်ရအဲ့တော့သူတို့မှာလေးရစချက်ပါမှာသူတို့စံတတ်ကြည့်တော့အာစီဂျူဒူဂျူယောဂါကြီးတဲ့ ရန်တန်ကပေါ့16ဒသမ8အပါတရာရင်16ဒသမ8ပေါ့အပါတရာမှာ10ပါဆက်တပါနီးပါတော့ဖြစ်နေတယ်ဆိုတာတွေ့တယ်အဲ့ထဲမှာအင်ပယ်ဖတ်စတင်ဂလူကို့စ်ဆိုတာတော့အေးရထားလိုက်တဲ့အချိန်မှာအာယုံတဲ့အေးရထားတဲ့အချိန်မှာသူရတာဒီမြင့်နေတယ်စီဂျူဖြစ်လောက်နေမှများသေးဘူးပေါ့ဆိုတော့တရားနေပြီးတော့ကျွန်တော်တို့တရားနဲ့26ပေါ့เนาะအဲ့လောက်တော့ဒီမှာမြင့်နေတဲ့လူတွေကိုမြင့်နေတဲ့လူတွေအာအက်ဂျီလို့ခေါ
အပါတရားမှာစတေတသမရှေ့ရခိုင်တော့အိယာထားတဲ့ချိန်မှာသူတို့ဓာတ်တွေမြင့်တက်နေတာတွေ့တယ်ဆိုပြီးတော့ဒါကကျွန်တော်အိန္ဒိယချင်းထိုင်းနိုင်ငံထုတ်ထားတဲ့သူတွေနဲ့စာတမ်းတစ်ခုမှတွေ့တယ်ကျွန်တော်တို့ကိုယ်တိုင်ကျွန်တော်တိုင်ပြည်မှာကျွန်တော်လုခဲ့တာတော့ထောင်းအာ 2020 သူတို့နဲ့ချိန်လိုက်ရင်တက်တူရွယ်တူပေါ့အမျိုးသားမှာတော့လူရောက်တရာမှာ 40%ထက်ကျော်နေတဲ့ဟာကိုIgD ရောInbeglucotolerance အာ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 
Zifam, caring for well-being.